ရန်ကုန် Insight Channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်တော်ရုချန်နယ်ကနေဒီနေ့တင်ဆက်ပေးမှာကတော့ဖုန်းထဲမှာရှိတဲ့မလိုအပ်တဲ့ application တွေအကုန်လုံးကိုတစ်ခါတည်းနဲ့ uninstall တန်းချနိုင်မယ့် application လေးအကြောင်းပါဒါကြောင့်မို့လို့ video လေးကိုမကြော်ဘဲနဲ့အစအဆုံးတခြားလေးကြည့်နေရအောင်ခင်ဗျာပထမဆုံးအနေနဲ့ Play Store ထဲကိုဝင်လိုက်ပါပြီးရင်တော့ Add Draw လို့ရေးပြီးတော့ရှာလိုက်ပါဒီအပေါ်ဘုမာရှိတဲ့ချက်ရှိကပုံလေးနဲ့ Add Draw ဆိုတဲ့ application လေးကို download ဆွဲပေးလိုက်ပါ download ဆွဲပြီးသွားရင်တော့အဲ့ဒီထည့်ကိုဝင်ပေးလိုက်ပါပြီးရင်တော့ခဏဆောင်ပေးလိုက်ပါဒီမှာဆိုရင်တော့စက်ကူလေးကိုဖြတ်နေတဲ့ဟာလေးပေါ်နေပါတယ်အဲ့ဒီအကူဆွဲပြီးတော့အောက်မှာရှိတဲ့ Let's Go ဆိုတာလေးကိုနှိပ်ပေးလိုက်ပါပြီးရင်တော့ခဏဆောင်ပေးလိုက်ပါဒီနေရာမှာတော့ကိုယ့်ရဲ့ဖုန်းထဲမှာရှိတဲ့ install တင်ထားတဲ့ application တွေအကုန်လုံးပေါ်လာပါတယ်ကျွန်တော်ကဒီမှာရှိတဲ့ application တွေကိုလုံးဝတစ်ခါတည်းနဲ့ဖြတ်တီးလိုက်ပါမယ်အောက်မှာရှိတဲ့ app drawer ကိုပြန်ဝင်လိုက်ပါပြီးရင်တော့အပေါ်မှာရှိတဲ့ shop button ဆိုတဲ့ဟာလေးကိုနှိပ်ပေးလိုက်ပါပြီးရင်တော့ကျွန်တော်ကဒီအခုမှ install တင်ထားတဲ့ application ကိုဖြတ်ပြမှာဖြစ်တဲ့အတွက်သူ့ကို absolutely like share မနေဘဲနဲ့အခုမှတင်ထားတဲ့ဟာကိုထိတ်ဆုံးကိုရောက်လောင်လို့ဖို့အတွက်အဲ့ဒီအောက်မှာရှိတဲ့ less modify ဆိုတာလေးကိုနှိပ်လိုက်ပါမယ်ဒါဆိုရင်တော့အခုမှတင်ထားတဲ့ application တွေကထိတ်ဆုံးကိုရောက်လာပြီဖြစ်ပါတယ်ဒီတော့ကိုဖြတ်ရှင်တဲ့ application ကိုဖိပြီးတော့ရေးပေးလိုက်ပါကျွန်တော်ဒီမှာဒီလေးခုလုံးကိုရေးပေးလိုက်ပါမယ်ပြီးရင်တော့အဲ့ဒီအောက်မှာရှိတဲ့ uninstall ဆိုတာလေးကိုနှိပ်ပေးလိုက်ပါဒီမှာတော့ application လေးခုကိုရေးထားတဲ့အတွက်လေးဆိုပြီးတော့ပေါ်နေရဖြစ်ပါတယ်ပြီးရင်တော့ခဏဆောင်ပေးလိုက်ပါပြီးရင်တော့ဒီမှာရှိတဲ့ okay လေးတွေကိုလိုက်နှိပ်ပေးလိုက်အောင်နဲ့အလိုတကူလိုက်ဖြည့်လို့ရပါတယ်ဒါကြောင့်မို့ဒီ software လေးကိုသုံးလိုက်ရင်တော့တစ်ခုချင်းဒီလက်ညောင်းခံပြီးတော့လိုက်ဖြည့်နေကြမလို့ပဲနဲ့အကုန်လုံးကိုတစ်ခါတည်းနဲ့ဖြည့်လို့ရသားမှာဖြစ်ပါတယ်ဒီတော့ဒီအကြောင်းအရာလေးနဲ့ပတ်သက်ပြီးတော့မရှင်းနိုင်ရှင်ဖြစ်ဖြစ်နောက်တစ်သိချင်တဲ့အကြောင်းအရာလေးပဲရှင်ဖြစ်ဖြစ်ချောက်တဲ့ comment လေးထဲမှာရေးပေးခဲ့လို့ရပါတယ်။နောက်ဝဒီမှာလည်းလူမျိုးအသုံးဝင်တဲ့ video တွေကိုနေ့စဉ်တင်ဆက်ပေးနေအောင်ပါမို့ညော်ရွေး channel လေးကို subscribe လေးမျှဝေလို့ရှင်လည်းနေပေးထားကြပါအောင်ခင်ဗျာ။